မနေ့ညာရှင်ပြိုင်ကစားတဲ့ထိုင်းနိုင်ငံပလာ16အစည်းရဲ့ပွဲစဉ်အဖြစ်မမောင်လွေရဲ့လက်ဖွဲ့ဝါရီယာအသင်းဟာစုခိုထိုင်းအသင်းနဲ့ရှင်ပြိုင်ကစားခဲ့ပါသည်။အဆိုပါပွဲစဉ်မှာမမောင်လွေကအသင်းရဲ့ညာတောင်ပိုင်းနေရာကနေပွဲထွက်လာခဲ့ပါသည်။ ဝဲကစားချိန်မိနစ်20မှာမမောင်လွေတို့အသင်းဦးဆောင်ကိုစတင်ရရှိခဲ့ပါသည်။ဝဲကစားချိန်38မိနစ်မှာစုခိုထိုင်းအသင်းခြေပကိုပြန်လည်ရရှိခဲ့ပါသည်။ ဝဲကစားချိန်59မိနစ်မှာဖရီကစ်ကနေတဆင့်မမောင်လွေတို့အသင်းဒုတိယအကြိမ်ဖွဲကိုပြန်လည်ဦးဆောင်ခဲ့ပါသည်။ဝဲကစားချိန်68မိနစ်မှာတော့စုခိုထိုင်းအသင်းခြေပကိုပြန်လည်ရရှိပြန်ပါသည်။နောက်ချိန်အချိန်ပေါ်မှာမမောင်လွေတို့အသင်းပင်နယ်တီကန်ခွင့်ရရှိသွားခဲ့ပြီးအကောင်းဆုံးအဆုံးသတ်နိုင်ခဲ့ရာကြောင့် ဝဲအပီမှာတော့မမောင်လွေရဲ့လက်ဖွဲ့ဝါရီယာအသင်းဟာစုခိုထိုင်းအသင်းကို3-2ဖြင့်အနိုင်ရရှိသွားခဲ့ပြီးထိုင်းနိုင်ငံရဲ့ကွာတာဖိုင်နယ်အဆင့်ကိုတက်ရောက်သွားခဲ့ပြီဖြစ်ပါသည်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။